မင်္ဂလာပါရှင်ဒီနေ့ပြောကြည့်အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဘက်မာစတာနဲ့အတူတူပြောကြည့်ဖို့ဖိတ်ခေါ်ထားတဲ့အနုပညာရှင်ကတော့ဒါတော်လန်အနုပညာရှင်မင်းသားကောင်းမင်းမြတ်ပဲဖြစ်ပါတယ်ရှင်အကွေမင်္ဂလာပါရှင်မင်္ဂလာပါရောဘဝအမှတ်တရတော်တော်များများတခြင်းနေနဲ့အချိန်တော်များဖြတ်တန်းတာငယ်တော့ကက်ဆက်လေးနဲ့စပြီးတော့နားထောင်နေတာဆိုဒီဆိုတော့ကြီးကန်းနဲ့ပတ်သက်ပြီးတော့ကြီးကန်းနဲ့ကိုကျွန်တော်အဲ့ကြားမှာတွေ့ဖြစ်တာဟုတ်ကဲ့သူတွေ့တဲ့အချိန်မှာသူအားလုံးကသူကအေးစစပြပေါ်ပါပါပဲပေါ့နော်ကိုယ်နေနဲ့ခက်ခဲရှင်နေသူပေါ်ပါပါသူဖြတ်တန်းပြောဆိုရတာကြောင့်ဒါသူ strong ဖြစ်တယ်ဟာသူမိုက်အမြဲတမ်းကြီးလိုက်သူကျွန်တော်ရိုက်ကူးတော်တော်များများကိုတွေ့လိုက်တဲ့ချိန်ကျရင်ကြီးကန်းရှိအရင်တော့ဟိုကတော်ထဲမှာနေတော့ညီကနည်းနည်းကြည်တာနည်းနည်းစိုက်ခင်းလေးလှုပ်တယ်အဲတော့ကျွန်တော်စိုက်ပြိုးလေးလှုပ်တယ်ပေတောင်ချီပါစိုက်တယ်လို့ဆိုဝီလေးစိုက်တယ်ဟုတ်လားYoji.ကဲနောက်တစ်ခုဆိုလို့ရှင်ပေါ့เนาะအခုလက်ရှိမှာပေါ့เนาะတော်လန်အနုပညာရှင်နေနဲ့ဆိုလို့ရှင်တိတ်ပြီးတော့အရင်မများဘူးပေါ့เนาะလက်ရှိရည်တွေ့လို့ရရဲ့လို့ပြောလို့ရရဲ့ပြီးတော့ဟိုဘက်မှာဆိုလို့ရှင်လည်းအဲပုံမှန်နေထိုင်မှုနဲ့ပေါ့เนาะဗာသွားတာတွေကလက်တက်တာတွေရုပ်ရှင်တွေပြန်ရိုက်တာတွေသစင်းတွေစိုးနေရတယ်အဲ့လိုမျိုးဟာတွေကိုကိုယ်ကဒီဘက်ကနေနေရတယ်ပေါ့เนาะကိုယ်နေနေဆိုလို့ရှင်ဒီဘက်ကနေပြီးတော့အဲ့ဒီဘက်အဲတို့ရဲ့သူတို့ကဘာချင်အောင်ဘာကြီးပေါ့เนาะသူတို့ရဲ့ကဘာကြီးကိုတန်းပြီးတော့မြင်ရတဲ့ခါမှာအခုစိတ်ကဘယ်လိုခံစားရလဲပြောကြတာသူတို့ဘာရင်ပြောချင်လဲပေါ့စိတ်ထင်ပါရှိပြောချဆာလာတော့ကတော့ Facebook ထဲမှာနေရအောင်နော်ဟောကွာတော့ဒီလိုဖြစ်နေသူကဒီလိုဖြစ်နေကြအောင်ဒါပေမဲ့ Facebook ထဲမှာဆိုတာ Facebook ထဲမှာ friend 1,000 limit ပေါ့9000ချိရဆိုရင်တော့အခုတော့ block ပြလိုက်လည်းမသိဘူး9000ချိရဆိုရင်တော့မှ9000တော့ပြောနေရမဟုတ်ဘူးဟုတ်ပြီလားကိုယ်ရင်းမြေမြေကိုရောက်နေတဲ့အချိန်မှာကြည့်လိုက်တော့ရွာရင်းချုပ်ဆိုတဲ့လူတွေအားလုံးလည်းတိုင်ပတ်နေကြပြကြပြီးဟေ့ဆိုပြကြဒီကြတော့တည်င်းနေတခြားဖတ်လိုက်တော့လေတော်တော်များများအားလုံးဒုက္ခရောက်နေကြတာကွာဆိုတော့အဲ့ဒီကနည်းနည်းလေးပဲရှိသေးတာသူတို့တွေပြောနေရဆိုတာလေခဏလေးပဲတကယ်တော့အဲ့ဘွားကြီးသူတို့တွေပြောမနေဘူးသူတို့ကအပူတွေအများကြီးပဲလားသူအဲ့ဒါကြီးတွေကိုဟန်ဆောင်နေရဟန်ဆောင်နေရတဲ့သူတို့ပြောစရာနေရဒါလေးပဲရှိသေးတယ်ကွာဟိုဘယ်လိုပြောမလဲဖက်ဖက်ကကြက်တဲနေပြီလေနော်ဟိုအရင်တော့ဆိုတော့ရေခဲတဲ့နေရာရေခဲရှိတယ်အခုသူတို့ရေခဲမရှိတော့ရေခဲတဲ့နေရာရေခဲတဲ့ချိန်တော့မရှိတော့ဒါပေမဲ့သူတို့နေနိုင်အောင်နေနေကြရပဲဆိုဘယ်လိုပြောတာကျွန်ဟိုးရင်လုံးရဲ့25-30လောက်တော့ဘဝကြီးကိုပြန်ရောက်သွားတာလေနေဘာမှဖြစ်လာကြပါလဲမဟုတ်ဘူးလေနော်အဲ့တော့အရိဟာကြီးတဲ့မှာဖြတ်တန်းမှုဆိုတာမဖြစ်နိုင်ပါဘူးမဟုတ်နော်စစ်ကနိုင်ငံတော့စစ်ဖြစ်နေရတယ်လားကျောင်းနိုင်ငံစစ်ဖြစ်နေတဲ့နိုင်ငံအဲ့တော့စစ်မီးရောက်လာပါပဲဟိုရဲနေတဲ့အခြေအနေတွေမဟုတ်ဘူးကျွန်တော်တို့စီမားနိုင်ငံမှာအခုဘာဖြစ်နေလဲဆိုတော့ဟိုဘယ်လိုပြောမလဲစိုးမိုးနေမြေဆိုတာဒေါ်လာရေးဘက်ကစိုးမိုးနေမြေဟိုစစ်တပ်ဘက်ကစိုးမိုးနေမြေဆိုတာကျွန်တော်တို့မှာငြင်းငြင်းနေမြေမရှိတော့တာမတည်ငြင်းတဲ့နေရာတွေအများကြီးဖြစ်လာပါဘယ်သူနေမှဘယ်သူကမှတက်ဆွဲထားလို့မရဘူးဘယ်သူမှမြင်မြင်မှခြေချနေလို့မရဘူးအခုထန်တလန်တို့ဘာလို့ဖြစ်သွားတာစစ်မီးရောက်လာပါအဲ့ဒီအချိန်ကြလို့ရှိရင်ဘယ်လိုဖြတ်တန်းညမလဲဆိုတာကိုကြိုပြင်ထားဖို့လိုတယ်။ဘာမှအဝေးကြီးပါလို့ထင်နေကြရတဲ့လူတွေပကိုးနေစက်ရောက်နေပြီ။ပကိုးတန်းအဆက်ကိုရောက်နေပြီ။စင်မီးရရန်ကုန်ထဲမှာဆိုလဲအများကြီးထုတ်ချလာကြအောင်ပါဖြစ်လာကြအောင်ပါဆိုတော့ဒါရီကခဏပါပဲသူတို့ကိုကြည့်ပြီးတော့တစ်ချိန်ကြရင်ဟိုဘယ်လိုပြောမလဲဘယ်လိုပဲပြောနေပြောနေဘဝရတဲ့လူတွေအများကြီးပေါ်လာကြအောင်ပါပဲ။သူတို့တနာဟုတ်တယ်တော့တော့နာမာနေโอเคပါဆိုတော့အခုကိုကိုရန်လက်ဒီတော်လန်ရေးထဲမှာဒါကုရင်ကိုရဲ့ဒါရက်တီရှင်းသက်မှုတော့လည်းရုံးကန်ရင်းသားနဲ့လီလာရင်းသားနဲ့ပေါ့နော်အဘာဒီဒီကာလတွေမှာတင်ငန်းစာတွေယူဖြစ်တယ်တင်ငန်းစာကြီးကြသွားလေပေါ့တင်ငန်းစာရောစကားရအများကြီးမပြောပြတော့အခုလိုအချင်းကြတော့မှပြောပြတော့ပြောတော့ရေနားထောင်ဖြစ်တယ်လူကြီးကြဲရောက်သွားတယ်နားထောင်ဖြစ်တယ်နားထောင်ဖြစ်ပြီးတော့ပဲအဓိကကတော့အဓိကတော့ပျက်စီးသွားရင်ဆုံးရှုံးသွားရင်စိတ်ညစ်ဖို့စိတ်ညစ်လို့ဘာမှမဖြစ်ဘူးဆိုတာဒီခုတင်ကန်းသားရ။မစိတ်ညစ်လို့ဘာစိတ်ညစ်သွားလို့ရှိရင်အချိန်ကုန်သွားတာပဲရှိရ။ပြီးရင်ကိုယ်ပဲပြန်ဖြတ်တန်းရမှာ။ဘလောက်ပဲပြုတ်ပျက်စီးပြိုလို့ဘာမှမရှိအောင်တုံညာဖြစ်သွားလဲ
ရက်နေလို့မရလေဆက်သွားအောင်ပါမနေ့ကရင်ဆိုတာကြီးကမိုးပြန်လင်းလာအောင်ပါအဲ့ချိန်ကျရင်ငါတို့ဘာဖြတ်တန်းရမလဲဆိုတာကိုပြန်စဉ်းစားဖို့ပဲရှိတယ်ပြီးွားတာကြီးကိုနောင်နာမရပဲသင်္ကန်းသာရဖို့ပဲလိုတယ်ဆိုတော့အရာလုံးကိုမှတ်ထားဖို့လိုတယ်အဲဒါဆိုလို့ရှိရင်တော့ဒီကူကတော့အခုလိုမျိုးပဲဒီ professional life တစ်ခုလုံးဆုံးပြီးတော့ဒီမှာ live တော့ online လုပ်နေကြတဲ့လူရှိရင်ဒီမှာဆိုတော့ online ပဲပေါ့နော် online မှာ live တော့ online လုပ်နေကြတဲ့လူရှိရဲလူငယ်လေးရှိလူကြီးလေးရှိကလေးလေးရှိအဆုံးဝင်ပေါ့နော်အဲ့လိုမျိုးအဲရေဘော်ရေဘက်တွေအကုန်လုံးကြောက်စမ်းနေတဲ့လူတွေအကုန်လုံးကိုဘယ်လိုမျိုးအားပေးစကားမျိုးပြောချင်လဲပေါ့နော်အခုအနေနဲ့ဘယ်လိုကြီးကတော့ဒီတော်ရဲရေဘော်တွေပေါ့နော်သူတို့ဒီခွန်အားဖြစ်စေတဲ့စကားမျိုးလေးပေါ့တော်ရရေဘော်တွေကခွန်အားတော့ပေးကြမလို့ပေါ့ကျွန်တော်တို့ကကိုယ်ရပြောလို့ရတယ်တို့နဲ့တွေ့ရင်ကျွန်တော်အမြဲပြောပြရတယ်ငါတို့ကပြေးလာတာလို့ငါတို့ကရေမဆန်နိုင်လို့ပြေးလာတာဒါပေမဲ့မင်းတို့ကတွေ့နေမတူဘူးကျွန်တော်တို့ကတို့လိုလေလက်နဲ့မကန်ပြီးတော့မချနိုင်ဘူးအဲ့ဒါကြောင့်မို့လို့နောက်ကွယ်ကနေကိုတက်တဲ့ပညာနဲ့နောက်တန်းနေပြီးတော့ဘယ်လထောက်ပတ်တာပဲရှိတယ်တကယ်ချနေတာတို့ကျွန်တော်အမြဲပြောပြရတယ်တို့တွေကအားပေးကြလို့လည်းလူတွေမဟုတ်ဘူးတို့တွေကကျွန်တော်စိတ်တက်ခွန်အားလေးပြန်ယူနေရဆိုတော့ဟိုတို့ကလည်းကျွန်တော်တို့ကိုပြန်ကြည့်ပြီးတော့အားယူရတဲ့အချိန်ချင်းတယောက်နဲ့တယောက်ချိတ်ဆက်နေရတာပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့အားလုံးတူတူရှိတယ်ကျွန်တော်တို့လည်းအများအားဖြင့်ရှိနေဦးမှာပဲအနည်းဆုံးမှရှိမယ်ပြီးရည်ရှိမယ်အဝေးရောက်သွားတဲ့လူတွေလည်းအကြောင်းမင်းမကြောင့်ဝေးရောက်သွားတယ်ဆိုပေမဲ့စိတ်တဲ့တယောက်အနည်းဆုံးမှရှိနေကြတာပဲအားလုံးကဘဝအပေးချင်နေတခုခုနဲ့အကြောင်းမင်းမကြောင့်ကိုယ်လည်းမသိနိုင်ဘူးလေနော်တယောက်နဲ့တယောက်ကဖြတ်တန်းမှုရင်မတူကြဘူးဆိုပေမဲ့ဒီတော်လန်ကြီးဘက်မှာရက်နေတဲ့လူတွေအားလုံးကတော့စိတ်တခုတည်းရှိပါတယ်တော်လန်ကြီးပြီးရည်ရှိချကြပါအဲ့တော့โอ้ตัวเนี่ยเย่บ่อเดียวบาเดียวอารมณ์อีซี่ว่ะยังด้วยจ้ะครับถูกดูอ่ะဆိုလို့ရှိရင်နောက်တစ်ခုပေါ့เนาะအခုကဒီမပြီးသေးဘူးငါတို့ legend လေးတွေမှာဆိုလို့ရှိရင်ဆရာလေးကာရက်တာနဲ့ပါဝင်ပြီးတော့ညနာပြလှုပ်ရှားခဲ့ပေါ့เนาะအဲထပ်ပြီးတော့လည်းအခုအနုပညာရှင်တွေကဒီတော်လန်ရေးဘက်မှာတိတ်မရှိရဲ့ခါကြတော့တယောက်တယောက်ပေါ်လာဖို့ပြိတ္တကမြှော်နေရတဲ့အခါကျတော့အခုအနေနဲ့ထပ်ပြီးတော့ဗာများပါဝင်ထားသေးလေတခြားပြိတ္တတွေစောင့်မြော်နေကြရင်ခုံစောင့်မြော်နေကြဘာရှိသေးလဲဆိုတာလေးကိုလည်းပြောကြည့်ပေးပါဦးဘာမှမရှိဘူးရှိရောလားဟဲ့ရထားသေးရဲ့လေဟုတ်ကြိုက်ထားတာတွေကဟိုဟာမှာပဲသူ Flint Festival သွားမှာရှိမယ်ပြီးတော့တခုကမပြီးသေးဘူးမပြီးသေးဘူးမပြီးသေးဘူးမရိုက်ခင်တော့မပြီးသေးဘူးဂျိုင်းပြီးပါပြီတော့မပြီးသေးဘူးတခုကြာလိုက်သေးတယ်ကွာစစ်စစ်ခွေးကရိုက်တာတဲ့အရင်ပြီးပြီနဲ့စီဒီရဲ့စကန်နဲ့တွားပြီးရောအဲ့အဲ့ဒီဟာကကြာတော့ဘယ်ပြမယ်ဟာအဲ့ဒါလေးအမှန်ဆိုကြည့်ချင်နေပြီဒီရဲ့စကန်နဲ့တွားပြီးရောဒါရှိတယ်အဲ့ဒါလည်းမပြီးသေးဘူးအတိကအဲ့ဒါလည်း festival တွားမယ်ဟာပဲလားအဲ့ဒါကိုမှုဘယ်ဘက်သွားမလဲမသိဘူး तू ပရီမာကြံနေတယ်ပရီပို့စ်မှာပို့စ်ပိုင်းမှာကြံနေရဟာဒီရှိရပေါ့နော်အဲ့ဒါလေးပဲရှိတာကျန်တာလေးတွေကတော့လုံးမာတွေတော့ရှိတယ်အဲ့ဒီလိုအခြားအစီအစဉ်လေးဘာကိုပရီတာတို့နဲ့ပြောထားတဲ့ဗိုင်းလေးရှိတော့ရှိဟုတ်ကဲ့နော်အဓိကကတော့ဟိုမပြီးသေးဘူးရိုက်ပြီးရတော့ဘာမှသိမလို့ဖြစ်တယ်ဟုတ်ဟုတ်ဒီကောလေဒီမှာကိုရီတော်လန်အနုပညာရှင်တွေဘက်ကဘာကြီးလှူရှားမလဲဘလို့တွေများကိုယ့်ရဲ့လူတွေကိုမြင်ရမလဲဆိုရဲဟာပြီးတော့ကို project တွေတော်လန်ပြည်သူတွေရတော့ပြောထားတာပေါ့နော်အဲ့လိုစဉ်းစားရှိရတော်လန်ရေးအနေနဲ့ရောပြီးတော့ဒီကျွန်တော်တို့တော်လန်ရေးဘက်နဲ့ရှောင်လာတဲ့အနုပညာမလို့ဆက်ပြီးတော့လုပ်ဖို့ခက်ခဲသွားတဲ့အနုပညာရှင်တွေအတွက်ကောတော့ဒီ art shelter ဆိုပြီးတော့ဟိုတစ်ခေါက်ကိုနာကျူ announce လုပ်အဲ့ဒီဟာလေးလုပ်ဖို့ရှိတယ်ဆိုတော့အဲ့ဒါမှာတော့လူပြောမလဲခန္ဓာဘောင်းဆောင်ဟာပါမယ် workshop တွေလည်းပါမယ်ပေါ့နော်ငော်အဲ့ဒါတခုတော့ရှိတယ်အဲ့ဒါတော့အမှလည်းကူးဖြစ်မယ်ပေါ့အမှတော့တောက်ချောက်ပါပြင်နေမယ်ဟုတ်ဟုတ်ကဲ့ပါဆိုတော့ဒါနောက်ဆုံးနေနေပေါ့နော်အဲဒီတော်လိုင်းလူတိုင်းမှာဒီလိုအတော်လိုင်းရေးပြီးရင်ဆိုတဲ့ဒါအဲ့အစိတ်ကူးရည်မှုလေးတခုလူတိုင်းမှာရှိကြတယ်ညီမတို့မှာလည်းရှိတယ်ဆိုတော့အခုနေနေရောအဲ့တော်လိုင်းရေးပြီးရင်ငါဘလို့လေးနေမယ်ဘဝဘလို့ဖြတ်သန်းမယ်ဆိုတော့အဲ့စိတ်ကူးလေးရှိနေတာပြိတက်ကိုပြောကြည့်ပေးပါဦးตอนนี้พี่บ้ามะลุโดบ้ามะลุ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 ตอนนี้น่ะพี่มะลุดอกล่ะรู้ป่ะเออลูตะเป็นเลยใส่ပြီးတော့နေခြင်းเนาะใส่ပြီးရေးပဲလုပ်ခြင်းတော့เนาะใส่ပြီးပဲလုပ်ရှင်းပြီးတော့ကောင်းလေးတွေမွေးမယ်အာအကောင်းလေးတွေမွေးအဲ့ဒါပါမယ်ကောင်းလေးတွေမဟုတ်ကောင်းလေးကောင်းလေးဒီကရိုက်ကွေးပါကြီးကတော့လို့ကိုအစင်ပြင်းမဲ့ဟာရေလောက်ပဲနည်းနည်းပေါ်ပါပဲလို့ပြီးတော့မထင်တာပဲနော်အဓိကတော့ဘာမှတိတ်မလုပ်ချင်တော့စိုက်ပျိုးရေးဘာရင်းနဲ့ပဲအဲ့လိုအေးစေးနေခြင်း
โอเคแล้วนอกทุกคู่เราติดขึ้นน่ะเลยที่ตอนนี้กาลามาโซลูชั่นเราดูดียัดดีบ่บ่เนาะตอนนั้นบ่ดา PDF ดีก็แลทอดปั้นบ่ดี CDN ทอดบ่ซื่อว่าที่คลิป channel นี่ชื่อจ๋าเลยบ่เนาะอะแล้วดีคลิป channel นี่ซื่อว่าแลอดิกาตอนนี้ตัววินเลยแลอะริยะอดิกายัดดูผิดตาอูอะအဲ့ဒီခါကြီးအတွက်နေရောသူတို့ဘောနော်ကူပေးဖြစ်တာမျိုးအဲ့ဒီအတွက်လုတ်ပေးနေတဲ့အပိုင်းတွေရောရှိတာရှိအခုတော့အဲဟိုကနဲ့ကိုဗလီလာနဲ့ဘောနော် YouTube တွေ click ဟိုအတွက်ကိုကျွန်တော် podcast လို့ပုံစံမျိုးလေးပေါ့အဲ့ဒါမျိုးလို့ကြိုးစားနေတယ်ခုရှိရဲ့အဲဆိုအဲ့ဒီဟာအပြင်နောက်ပိုင်းလဲဟိုတွန်လိုင်းနဲ့ပတ်သက်တာတော့အခုချက်ချင်းမလုတ်ဖြစ်သေးဘူးဆိုရင်ပြောနေရရောရှိတယ်ဒီထဲမှာဆိုလဲ feature ရိုက်မဲ့လူတွေခုအခုပူအားကောင်းလာတာတခုအရင်တော့ကျွန်တော်တို့ရောက်ခါစားတော့ဒီဘက်ချမ်းအောင်ပေါ့နော်ဒီဘက်ချမ်းရောက်တာအလောင်းရုံးကန်နေတာအရင်ဒါပေမဲ့အခုအချိန်မှာရုပ်ရှင်တွေကြိုးစားပြီးရိုက်ဖြစ်လာနိုင်ကြတယ်အခုဆိုရင် short film လေးရိုက်တဲ့ဆင်မှာ program တွေဘာတွေဖြစ်လာပြီးပြီးတော့ feature film တွေကရိုက်ဖို့ကြိုးစားနေကြတယ် PDF တွေထဲမှာလည်းရိုက်တဲ့လူတွေရှိတယ်ဆိုတော့ကိုမောင်တို့အားလို့ဆိုအများကြီးသူတို့လူတွေအများကြီးရှိတယ်ပေါ့နော်ဆိုတော့ကောင်းပါလေအကောင်းလာပြီပို့ပြီးအကောင်းလာမယ်တော်လိုင်းနဲ့ပတ်သက်ပြီးတော့နောက်ပိုင်းမှာအနုပညာဘိုင်းမှာလည်းပြင်းနေအားနဲ့ဖြစ်လာလိမ့်မယ်လူနေတယ်ဆိုပေမဲ့ကျွန်တော်တို့မှာအားသာချက်တစ်ခုကမျက်နှာပြနိုင်တဲ့လူတွေနေတယ်လို့လားထင်ရတာဒါပေမဲ့နောက်ကွယ်မှာ technician အများကြီးကျွန်တော်မှာပါလာတယ်ဆိုတော့ဟိုဘယ်လိုပြောမလဲမျက်နှာအသက်ဆိုတာဖန်တီးလိုက်လို့ရတယ်ကျွန်တော်တို့ဒီဘက်ထဲမှာလည်းအများကြီးပဲเนาะဒီ CDM လဲရွှေပြောင်းလာတာလေဒီဘက်မှာစော်ကြီးတက်ရောက်နေကြတယ်ရွှေပြောင်းလုပ်မာလေးလည်းမလည်းအများကြီးပဲဆိုတော့ကျွန်တော်တို့အားသာတွေကကျွန်တော် technician တွေရှိဘယ်ဟာမဆိုကျွန်တော်တို့မှာဖြတ်သန်းနိုင်တဲ့ဤပညာတွေတွေးခေါ်နိုင်တဲ့လူတွေအများကြီးပါလာတယ်ဆိုတော့အဲ့ဒါကြောင့်လည်းကျွန်တော်ကနောက်ပိုင်းမှာပို့ယူခုလူတွေအကုန်လုံးပို့ link ဖြစ်ကုန်လေးဖြစ်ကုန်တော့အခုနောက်ပိုင်းဆိုပဲဒီ coordinator ဘင်းတို့ရှိတယ် google တို့ရှိတယ်ပြီးတော့သူ့ဟာနဲ့သူ channel လေးတွေလှုပ်လာကြပြီလေဟို fundraiser တွေနဲ့တွဲပြီးတော့ကျွန်တော်ရုပ်ရှင်တွေနိုင်ငံတကာမှာကြလာကြပြီအရင်တော့ဆိုကျွန်တော်တို့အရင်အားရတာတကူကပါလဲဆိုတော့နိုင်ငံရင်းမှာဆိုရင်တော့မြန်မာနိုင်ငံထဲမှာဆိုရင်တော့ကျွန်တော် screen ကိုအားကိုနေရအနုပညာရှင်သရုပ်ဆောင်တွေရဲ့လုံးဝ target က screen ပေါ်ရောက်ဖို့ဟုတ် TV တွေမှာဆိုတော့အထက်ကိုအိမ်မက်က screen ပေါ်ပဲအခုဆိုရင်ကြံခဲ့တဲ့လူတွေအားလုံးက series တွေမှာဆက်ပြီး survive လုပ်နေရဆိုတော့အဲ့ဒါတွေကလည်းအရင်ကတော့အမှတ်ခံချက်မရှိဘာမှမရှိတော့ဇန်ညွန်းနေဆိုလဲအစင်မပြေတော့ဘူး screen မော်တက်တဲ့အခါကျတော့လည်းခက်ခဲတယ်အများကြီးပဲမိမမှန်တာတွေရှိတယ်တွားရလိုက်ခက်ခဲတာတွေရှိလာတယ်ကုန်စင်းနှုံးတွေရှိလာတယ်နောက်ဆုံးအသက်အန္တရာယ် cyber ရှိလာအတိုင်းပြန်အရင်တော့အင်းချင်းမှမရှိတော့ဘူးအဲ့ဒီခါကျတော့ကျွန်တော်တို့ကံကောင်းတာတစ်ခုကမြန်မာနိုင်ငံမှာသမရမှာတင်မှာ JCGV မှာတင်မှာ screen ဆိုတာကျွန်တော်မြင်ရတာမဟုတ်တော့နိုင်ငံတော်မှာကျွန်တော်ကြိုးစားခွင့်ရှိလာတယ် Film Festival တွေကိုကျွန်တော်တို့ခြေဦးလှည့်လာနိုင်တယ်ကျွန်တော်ကတော့စွန့်လို့လိုက်ရတယ်လို့မမြင်ဘူးကျွန်တော်နောက်တစ်ဆင့်ကိုသွားနေလို့ပဲမြင်တယ်တော်လန်ရေးမှာရောလက်ရှိဘဝမှာရောအနုပညာအားလုံးမှာရောကျွန်တော်တို့ကဆုံးရှုံးသွားတာဘုရားတိုင်းဝါပြောလို့ကျွန်တော်ဆုံးရှုံးသွားတယ်စွန့်လို့သွားတယ်ထွက်ပြေးလာတယ်ကျွန်တော်မမြင်ဘူးဆိုနောက်တစ်ဆင့်ကိုသွားဖို့တော့ကျွန်တော်တိစောက်နေကြတာဆိုအစည်းအရုံးရှိမှကျွန်တော်ရှင်းတန်းလို့ရတာမဟုတ်ဘူးကျွန်တော်တို့မှာဥပဒေနဲ့နည်းပညာကျွမ်းကျင်တဲ့လူတွေရှိတယ်ဆိုတော့ပြောအများကြီးပါလာကြပြီဆိုအခုအဲ့ဒီလူတွေကလည်းအခုပြန်လဲချိတ်ဆက်ပြီးတော့ဒေါ်လန်ရေးဘက်ကိုအင်းနေအားနဲ့နုပညာအင်အားငွေကြီးအင်အားရှာဖွေပေးနိုင်တဲ့ကဏ္ဍတွေကအများကြီးလှုပ်လာကြပြီဆိုတော့နောက်ပိုင်းမှာပို့ပြီးအကောင်းလာလိမ့်မယ်ဒီလိုကျွန်တော်တို့ဆိုလဲအခုစပြီးကိုဗစ်ဒါရုံးနဲ့လှုပ်ဖြစ်မယ်နောက်မှလုံးမဲ့လူတွေကလည်းအများကြီးလူငယ်တွေအများကြီးပဲတချို့ကျွန်တော်တို့တွေ့တဲ့ကောင်လေးဆိုလို့ချင်း19-20ပဲရှိတယ်အခုချိန်မှာ19-20ဆိုတာသူလုံခဲ့တဲ့နှစ်နှစ်တည်းကပြေးလာ18နှစ်လောက်ပဲရှိတယ်အဲ့လိုကောင်းလေးတွေကျွန်တော်တို့ကအများကြီးတိုးထဲမှာလည်းအများကြီးပဲနောက်ထဲမှာလည်းအများကြီးပဲနိပညာရှင်တွေထဲမှာလည်းအများကြီးနိပညာရှင်တွေကအများကြီးပဲဒီလိုလူငယ်တွေရှိနေကျွန်တော်တို့ပြည်ကြနောက်တစ်ဆင့်ကိုရောက်ပါဆိုတော့ဟိုစစပြောလို့ပဲဒီသူတွေဘက်ကလည်းဘယ်လိုပြောမလဲပေါ်တင်မကူနိုင်ကြတော့နားလေနောက်ဆုံးအလူငယ်မထည့်နိုင်ဘူးဆိုရင်တော့ဖြီဆန်နေကြတဲ့လူနေမျိုးစုံနဲ့ရန်ကုန်ဆက်ဖြီဆန်နေကြတဲ့လူတွေအများကြီးပဲအဲ့လိုတွေကျွန်တော်ကျေးဇူးတင်တယ်ဆက်ပြီးတော့ကျွန်တော်ဒေါ်လန်ရင်းနဲ့ဆက်ပြီးသွားနေကြောင်းပါဘယ်သူတို့ရှိပေးပါလို့ဟုတ်ကဲ့ပါအကိုအခုလိုမျိုးဒါထက်တို့ရဲ့လင်းရင်နဲ့ပြောကြည့်အစီအစဉ်ကိုဒါအချိန်ပေးလာပြီးတော့အကိုရဲ့ဒီတော်လိုင်းကြီးပေါ်ထားတဲ့အကိုရဲ့ဒါစိတ်ထားတွေဒါအကိုရဲ့ဖြတ်သန်းမှုအကြောင်းတွေကိုဝေမျှပြောကြည့်ပြီးပါရတဲ့ကျေးဇူးများကြီးတင်ပါတယ်ကျေးဇူးပါအဲ့ဒါဖြင့်အခုလိုခေါ်ပြီးတော့ပြောကြစီရဲ့ပြောရလို့ပါเนาะကျေးဇူးပါတော့လည်းနိုင်နေတော့ကူပါမယ်အားလုံးပဲပြောကြည့်
ဟုတ်ကဲ့ပါရှင်ဒီကနေ့ထက်တို့ရဲ့လေရီနဲ့ပြောကြည့်အစီအစဉ်ကိုတော့ဒီမှာပဲရည်နာချင်ပါတယ်နောက်ဘက်ဒီမှာလည်းဘဲတော်လှန်ရေးပေါင်းသမားတွေကိုဖိတ်ခေါ်ပြီးတော့ပြောကြည့်ကြအောင်လို့ဆိုတာကိုပရိသတ်တွေလေးနဲ့ဆက်ဆက်စောင့်ကြည့်ဖို့ပြောကြရင်ပဲဒီအစီအစဉ်ကိုဒီမှာပဲရည်နာချင်ပါတယ်ရှင်တော်လှန်ရေးညီကောင်မောင်တို့မာရီတော်လှန်ရေးခီးတခြားသုံးသမျှသုံးသမျှခန်းစားချက်တွေဝေမျှကြမဲ့လေရွေနဲ့ပြောကြည့်လေရွေနဲ့ပြောကြည့်အစီအစဉ်ကို PPTV ရဲ့ YouTube Channel ဖြစ်တဲ့ youtube.com/pptv မြန်မာကနေတနင်္ဂနွေနေ့တိုင်းမှာတင်ဆက်ပေးသွားမှာဖြစ်လို့လေရွေနဲ့ဘာတွေပြောကြမလဲဆိုတာကိုစောင့်မျှကြည့်ရှုကြပါအောင်နော်ခန်းစားချက်တွေမျှဝေဖို့ပြောကြည့်လူလူအတွက်ဟစ်တိုက်တစ်ခုဖြစ်ပြောကြည့်စိတ်ထဲရှိသမျှတွေပြောကြည့်ပေါ့ပေါ့ပါပါပြောကြည့်လေးရွေနဲ့ပြောကြည့်